what is it that they're given? Drugs. Now, do any of you know Hunter S. Thompson? Obviously, a lot of you take drugs here. Some guys, yeah. Hunter S. Thompson said, I don't advocate the use of drugs and alcohol, but it works for me. But unfortunately, for the large group of people who are prescribed these medications, and remember, it's 20% of the population, adult population. If you include the excessive use of alcohol, and some of you may be experiencing that already, it actually increases to over 50%. And what have we gotten from that? We have not fundamentally solved the problem. And why? And here's what's interesting. As a species, to have something called theory of mind, to have complex language, to have abstract thinking has come at a cost. And the cost is that unlike other species, our offspring require us to care for them for a decade and a half or 2 decades. In my case, apparently 3 decades. But the attribute that makes us want to expend those resources and energy to raise our young is because we are hardwired to care. We are hardwired to recognize the suffering of another, especially our offspring, and alleviate that suffering. And this is where you hear of the term oxytocin, which is one of the neurotransmitters associated with affiliative behavior, nurturing and caring, dopamine, and other neurotransmitters. The problem is, although this is our default mode, we have evolutionary baggage that oftentimes interferes with us being our true selves and having connection. The baggage is related to a primitive part of our nervous system, which many of you know is called the flight, fight, or freeze response. When an individual is anxious, when an individual is put in an environment that exceeds his ability to process, puts them in an environment that is far, far different than how we evolved as a species on the savanna in Africa, what happens is this autonomic nervous system switches over from one of, if you will, affiliative behavior, caring, nurturing, calmness, which is called our parasympathetic nervous system, to decrease the tone of a nerve called the vagus nerve and actually stimulate the sympathetic nervous system. When the sympathetic nervous system is stimulated, what happens? You get afraid, your heart rate increases, your pulse increases. Those are the same thing. I'm a doctor, I should know this. Your blood pressure increases. Actually, your immune system is depressed. And hormones associated with stress are released, and often released on a chronic basis. This is far different from what the system was made for in the savanna in Africa, where if you saw a lion, the system would kick in, all of those things would happen, you would run to the tree, and either you would crawl up the tree, or you wouldn't. But what is the effect of this type of chronic engagement of the sympathetic nervous system?
It is one where people feel anxious, afraid, they withdraw, they pull into themselves, they don't communicate as effectively. It actually affects their work. They're not as creative, they're not as productive. So what is the solution? It certainly, to date, has not been science and technology, has it? We spend more on healthcare, have the most sophisticated technology in the world, yet we have this epidemic of stress, anxiety, depression. We have the highest cost of healthcare, the most dissatisfied patients in the world, and we fall in the lowest quadrant of any industrialized country in terms of measures of efficacy or cost effectiveness. But there is a solution. Interestingly, what I have spent a lot of time doing, and a lot of my colleagues have, is trying to understand the system, and instead of having it hijacked, if you will, which has a profound effect on long-term mental and physical health, and in fact a significant effect on longevity, is to hijack it in the other direction. You know, I will tell you though, it's not a pill. So that's a good thing. What we have learned over the last decade or so is that we can actually potentiate our ability to be compassionate, to care for others, and when we do so, it has a profound effect on our own health. In fact, the Dalai Lama, have any of you heard of him? The Dalai Lama has said, being compassionate is one of the only times when it's okay to be selfish. Studies have now shown that when you are compassionate, when you recognize the suffering of another, engage another, it has a profound effect on your blood pressure, your heart rate, it boosts your immune system, and decreases those stress hormone levels down to baseline. And you have a sense of calmness. Your frontal executive control areas work better, which are associated with decision making, productivity, and creativity. And how do you switch the tide, if you will, or turn the switch where this system is not a detriment to you living your life with full potential and being connected with another and receiving the full physiologic benefits? It has to do with the following. And I put in the context of the pharmaceutical industry. If I told you that I had a pill that was organic, readily available ingredient, 0 side effects, and had this profound effect on your physiology where you worked at your best and it allowed you to have purpose, clarity of mind, contentment, happiness, how much would that pill be worth? A lot. But what if I told you that exists already and can work with many people? But the only thing that is required is that after you take the pill, you sit in silence for 15 minutes and slowly breathe in and out and focus your intention on being compassionate. And when you do that, you will realize you no longer need the pill. And that is in fact all it takes. And we and others have created techniques that give you the tools to hack your brain for happiness and what I call transcendence. And by doing so, what this will do is that when you are at the end of your days, you will know
that you have truly lived. Thank you. Stanford Pomokai Pipare, but not Quay, the Paragui Pipare. The Puraka, a cool Rolosa Shide, Kawama Shide, Jamai Snika, Ana Yoga, illness, focus look, wellness on a game side, focus malo. Nangan Dagma through Daro, Lakambari, through prevention to wellness or added game side and go. Pipida yoga robe, Kubu, Lomania, Kubida Roma, Pipida yoga Roma, postcode alike. The two postcode, book and count the Sonia, they can count, young man, they lose a book and count it, Dorman, they lose a Yasu Pipime, and the Roma, political power, Michelle Gazzaro. Pure so Anna Michelle Gazzaro, look at the policy day on a facility day, health facility, Mishima. So, wellness versus illness, when illness go where focus look. Now the cook the Bawa in Ness and Polo hardwire said in Ludan in Nega. Through Baba, Mamiko Bennett at the machine. And as a second and then say, Miko and Ludan in it. Saint Jaro 7 年လောက်ဆိုရင်သူကရက်နိုင်သူ့အတူရက်နိုင်ပြီနိုင်ဝက်လောက်ဆိုရင်ဒီခါစင်အုပ်ကြီးနဲ့လမ်းလျှောက်အောင်နိုင်ပြီအမေနှုတ်ဆုနေတော့မယ်2 နှစ် 3 နှစ်ဒါပေမဲ့သူကအဲ့ဒီ2 လ 3 လအတွင်းမှာရေကူးနိုင်တယ်အဲ့ဒါမျိုးတွေပေါ့အဲ့လူကြတော့တောင်းနိုင်အဲ့လိုမဖြစ်ဘူးမိခိုးရတယ်ဆိုလိုတာကဒီဇိုင်းလုပ်ထားတာပေါ့တူပုံမှန်တူကရုဏာရှိမှယက်တည်နိုင်တဲ့လူလောကပါပြောဆိုတယ်အဲ့တော့သူများပေါ်မှာကိုယ်က caring လုပ်တယ်ဆိုရင်လည်းကိုယ့်အတွက်ကိုသူများပေါ်ကရုဏာရှင်ကိုယ့်အတွက်ကကြမ်းမှကောင်းတယ်ဒါဆရာကြီးကပြောတယ်အဲ့တော့အဲ့ထဲမှာထုတ်တဲ့ဟော်မုန်းတွေ oxytocin တွေပါလို့ထုတ်တယ်ဒါကောင်းတဲ့ဟော်မုန်းတွေပေါ့အဲ့တော့သူပြောတာကဒီ wellness ရှိဖို့အတွက်တဲ့နေရာတိုင်းမှာရှိတယ်ဆေးပြားတပြားရှိပါတယ်အဲ့ဆေးပြားက organic လည်းဖြစ်တယ် side effect တော့မရှိပါဘူး readily available နေရာတိုင်းမှာရှိတယ်အဲ့ဒါဘာတော့15 မိနစ်ထိုင်ပြီးတော့ဝင်လေထွက်လေကြည့်ပါကရုဏာပွားပါဒါလေးပြောတယ်not a good touchy so this one is how compassion is important the second one again how important is how compassion is important now as a social solution mechanism Okay, true story. 8 friends gathered around a backyard dinner party in Washington, D.C. They're celebrating a restaurant, one of them that just opened. It was about 10 p.m. There's a fellow there named Michael. He had his wife and daughter, and he was talking to his wife when he noticed a hand and the barrel of a gun come between them. A man of medium build in a clean sweatsuit stepped up and pointed the gun at his daughter, and then pointed the gun at his wife, and looked Michael in the face and said, "Give me your money or I'm going to start effing shooting." And it was an odd coincidence that no one at the party had any money. So they started casting around, trying to figure out what they were going to do to dissuade this man, and the first thing that they came on was guilt. What would your mother think of you? Didn't work. I haven't got any effing money. So now it's tense. And Michael's looking around and he's saying, someone's going to get hurt, maybe everybody. At which point,
a woman named Christina stepped up and tried a different tack. Hey, we're all celebrating, she said. Why don't you sit down and share a glass of wine? Michael said it was like a switch flipped. You could feel it. The man took the glass of wine. Damn, that's a good glass of wine. Michael offered him the bottle. He put his gun in his pocket, reached for some cheese. He said, hey, could I have a hug? Christina hugged him. Mike's wife hugged him. How about a group hug? They all huddled around him, gave him a hug, and when they let him go, he said, I'm sorry, and walked out with his glass of wine. So what happened there? Michael says he knows what happens. It was a miracle, and you can see why he would think that, but I want to propose something different happened. I want to propose that was compassion done powerfully. And by compassion, I don't mean the casual phrases that we throw off. I don't mean, I feel terrible for you, I can't imagine how you feel, or I know just how you feel. I don't mean that. I mean finding and meeting fundamental needs. And by fundamental human needs, I don't mean a glass of wine, a chunk of cheese, and a stack of cash. I mean those universal things that we feel we've got to have to survive as tribal animals. So I mean, sure, safety and security, but also affection, connection, being seen and heard, belonging. So we don't know what the gunman needed that night. We may never know. Whatever it was, Christina may have stumbled on it by accident or by instinct, but he wanted it more than money. And it was strong enough to deflect a bullet and maybe save a life and maybe more. So the question to us becomes, wouldn't it be great if we could marshal that and create those results in critical situations and it wasn't a miracle? Wouldn't it be great if we were adept at handling human interactions so that we could keep conflict from escalating, or so that we could sidestep it altogether? And in my experience, we can. And what that takes is reimagining compassion, not as kind of simple warmth or kindness, but instead a set of concrete practices that you can use when you don't want to get into a test of wills, that you can use when you're afraid that force will fail or escalate or backfire. Pretty simple set of practices. So listen for a call for help, share empathy, and share options. How would that look? Well, here's an example that comes from work that I've done in healthcare. Comes up pretty often. How do you cope with a patient or a family member who's really upset? This comes from work that I did in a youth mental health clinic in a really, really difficult part of town. So there's a woman in the lobby, and she's a patient's mother, and she's screaming and yelling and stomping. She's yelling at her kids. You better get the hell over here. You better sit your butt down. You better listen to your mother. And she's yelling at the receptionist. You better get me in to see my damn doctor. They send out a security guard. He says, ma'am, you can't talk that way. She ignores him. The lobby's electric. So put yourself in that situation. What are you going to do? If you're like most people, you're going to try to get her to calm down. And that's what David tried. He was the therapist who had to go out and deal with her. He said, ma'am, I need you to calm down. You're right. You're right. Didn't work. Failed utterly. So what we want to get clear on is why it failed. And the reason that it failed is that he was dealing at the level of actions, not at the level of deep-seated needs that we've been talking about. So imagine a bullseye that has needs at its center and actions at the periphery. Here's the problem. This woman comes in, and you can tell she's got some really deep-seated needs, yes? So she tries to come up with an action plan that will meet those needs. And when she comes up with one, she gets attached to it. Becomes if only I can carry out these actions, I'll get these needs met.
And so those actions stand in place of those needs. So when David walks up and says, you can't do those actions, he becomes an enemy that's coming between her and what she needs. And two things happen. He becomes an enemy, someone standing between her and her needs, and she escalates. So she won't listen to him, and she escalates. So what's the alternative? The alternative is to go through that process that we talked about. Listen for a call for help. And that means thinking about that dynamic that we talked about before and bypassing actions and going to needs. So looking at that woman and saying, she is not an opponent that I need to stop. She is a person with needs that she needs badly, and she's afraid she's going to fail. And that flips a switch in me, and I begin to get more open. Then I can exchange empathy with her. So essentially that means going to this person that I used to see as an opponent and saying, what do you need? And you can use emotions as a guide. So if I'm getting my needs met, I'm some kind of happy. If I'm not getting my needs met, I'm some kind of suffering. I'm in pain or I'm angry. So David steps up to this woman and says, you seem really upset. That's the emotion. Do you need attention? That's the need. She didn't thank him, right? Because that's the point. She's been trying to get across for 30 minutes. But if he can keep that up, if he can keep up acknowledging her needs and acknowledging her feelings, she'll experience that as empathy. A switch will begin to flip in her, and she'll begin to open up. And what David found out when that happened was that there was a lot of fear behind this woman's anger. Her eldest son had just been thrown out of his third daycare for aggression, essentially for bullying. And she didn't see how she was going to get him care and put food on the table, so she was near tears. Now that David understands that, he's faced with a whole different problem than he thought he was. So now he can begin to share options with her. What looked at first like it was a demand for her to get in to see her doctor now shows up as something that can be solved a whole variety of ways. We can call your daycare center and explain to them what's going on. We can get a referral to another agency. We can call your neighbors and see if we can enlist them. And there are other options. So there are a whole variety of options, and that's important because what we're driving with this form of compassion is collaboration. It's not domination. It's not intimidation. It's not submission. And it's not compromise. This isn't yell quieter. This is a new set of options that didn't seem to be on the table before we could talk to each other. And that model that I've just laid out to you works really well one-on-one, and it works across domains. So it works all throughout healthcare, but we've also discovered that it works with parents who want cooperation from their kids, or mothers who want a better experience of life with her mother, or an executive who's got a corporate initiative and is trying to get cooperation from another executive who doesn't know it to. So it transfers across domains. But you might ask yourself, okay, good. It works with friends and family, it works with colleagues, it works with customers. That's nice. What about people who hate you? What about your enemies? And it's great that it works one-on-one, but we have systemic issues. What about systems? Does it work on a system-wide basis? And Connie Rice might have been asking herself those kinds of questions a few years ago. Connie Rice is a civil rights attorney and activist in LA. And her lawsuits have brought in better than $10 billion in damages as she's tried to protect and fight for communities like the Watts neighborhood in LA. You may be familiar with the Watts neighborhood. It's got a tough history. That's a place that people described as a cross between a tenement and a dilapidated army barracks. In 1965, you might remember the riots ended up in 34 deaths and $40 million in property damage. And when you're talking about property damage as a result of riots in your neighborhood, you're talking about rocks and bullets and broken glass and fire.
Riots again following Rodney King's arrest in 1991, this time 55 deaths and $1 billion in damages. That's a tough neighborhood. In the 80s and 90s, there were so many homicides in this neighborhood that parents took to having their kids sleep in the bathtub. And the police responded with paramilitary campaigns. You may remember Cops and Riot Gear. Campaigns that went by names such as Crash or Operation Hammer. And as a result of those campaigns and the Rodney King incident, Connie Rice went to war. In her words, went to war with the LA Police Department and began to launch lawsuit after lawsuit after lawsuit and was successful until she stopped. And you might wonder why she stopped after 20 years. And the reason was, she looked at that neighborhood and said, this will never be enough. These lawsuits will never end. You cannot legislate behavior change. This community I'm trying to protect is segregating and, in her words, turning into a killing zone. So what do? She said, this problem will be solved with empathy and compassion. Over the course of 18 months, she interviewed 900 police officers. Think of what an act of courage that is. To go into the heart of a group that you've been fighting for 20 years and ask, what do you need? And what she heard was fear beneath the brutality. Time and time again. Ms. Rice, I'm terrified of black men. Ms. Rice, you know, those black men, they come out of prison, they have that great Hulk strength. I'm afraid they're going to kill me. Can you teach me how not to be afraid of black men? How tough is that to hear from a group of people who've pulled over your neighbors, pulled them out of their cars, thrown them on the ground, and searched them with no provocation? And her response to that was not labeling them, but saying, to me and my community, that sounds like racism. To you, it doesn't. It's a true expression of fear. And any solution that we're going to come up with that's going to work has got to work for my community, and it's got to work for you as well. So we need to work together. There's a model of courage. So they came up with a new model of policing. They brought together the community, civil rights advocates, the police force, and they came up with a four-pronged model of policing. Police hanging out in the neighborhoods, tutoring kids, setting up sports teams, and even setting up health screenings. And you got to ask yourself, come on, this is a gang-torn neighborhood. This is a neighborhood with a paramilitary presence in it. And you're gonna form study groups and health screenings. How did that work? In Nickerson Gardens, where it was piloted, 66% drop in property crime, 90% drop in physical crime. That means people getting hurt. The Watts neighborhood is still torn by struggle between police and the residents, but overall, 70% drop in homicides. Been very effective. It's held up as a model around the country. And that model that we talked about, that model of interacting, of showing compassion and empathy, works system-wide in other areas as well. It works when, for example, you're trying to reduce recidivism among prison inmates, and it's been shown to be effective at fighting bullying in school districts where zero-tolerance policies fail. So it generalizes. What's the takeaway? Compassion is power. Compassion is not what you fall back on when force fails. Compassion, if done deliberately, can turn enemies into allies.
And when that happens, you're solving different problems that you started with. And you're facing solutions that weren't on the table and weren't in your imagination when you started. Compassion is power. So what does that mean to you? I don't know what part of the world you're trying to change, or what change you may feel being thrust upon you right now. But wouldn't it be great to be powerful? Wouldn't it be great if you could create results like that at critical times and it wasn't a miracle? And you can. You can win and other people don't have to lose. You can create change and you don't have to force people. And the process can be healing. So how do you start? Next time you're toe-to-toe with somebody, whether that's face-to-face or whether that's over Twitter or over Facebook or whatever social media you have, next time you're face-to-face with someone who opposes you, who threatens you, who annoys you, who angers you, who you see as an enemy, consider that the 4 most powerful words that you can use may not be "this will not stand." It might be, "what do you need?" Thank you. အခုဒီဒုတိယဗီဒီယိုကလစ်နဲ့သူတွေနာကဘာပြောတာတော့ဆိုကရုဏာကတူချင်းစိတ်ထမကြအောင်နောက်ပြီးတော့ဆက်ဆိုင်နေကောင်းအောင်လုပ်ရနိုင်ုံနဲ့မကဘူး system wide practice အနေနဲ့စနစ်တစ်ခုကိုပြောင်းလဲနိုင်စနစ်တစ်ခုပြောင်းလဲအဲ့ဒါတော့ဘာလို့မှာတော့ဆိုလူတစ်ယောက်ကcrown ကဒီကလေးတစ်ယောက်ရဲ့အမေဆိုးသွတဲ့ကလေးအမေအဲ့အမေကsocial service center ကိုရောက်လာပြီးတော့တစ်ချိန်လုံးပဲတစ်ချိန်လုံးပဲဆဲနေတယ်သူသားကိုလည်းဆဲ receptionist ကိုလည်းဆဲလာတဲ့လူလည်းဆဲတာကိုကြည့်တော့အဲ့ action လက်မခံနိုင်စရာအဲ့ behavior လက်မခံနိုင်ဒါပေမဲ့အဲ့ behavior ကို bypass လုပ်ပြီးတော့ကြော်ပြီးတော့သူ့ needs ကိုကြည့်ပါသူ့ needs ကိုကြည့် compassion ဆိုတာဒီ needs ကိုကြည့်ဒီ needs ကနေပြီးတော့အဲ့ behavior ဖြစ်လာ basic needs ကတော့ဘာလို့ဆိုလူတိုင်း we have the need to belong we have the need to be careful လူတိုင်းကမေတ္တာလို့တယောက်တည်းနေလို့မရဘူးအများနဲ့နေလို့စိတ်ညစ်တယ်ဆိုရင်စိတ်မညစ်နဲ့တယောက်တည်းနေလို့မရဆရာဝန်က engineer တွေလို့ engineer လည်းပဲကုန်းတယ်လို့ကုန်းတယ်လည်းပဲလက်သမားတွေလို့လူ15ယောက်မှတယောက်ပဲအစားတော့စိုက်ပြိုးတာကဘာဘူးတန်900ပဲရှိတယ်လူတန်9500မှာ9400အဲ့တော့အချင်းချင်းဒီလိုလူအပ်နေတဲ့ society မှာကိုကသူများကိုလူအပ်တယ်လို့အဲ့ဒီဒုက္ခရောက်နေတဲ့လူတွေလည်းပဲသူများကိုလူအပ်တယ်ဒီလိုပြုမှုတာဥပမာပလိတ်ကအဲ့လေးမှရှိတဲ့ပလိတ်ကသူ brutal ဖြစ်တဲ့ရက်ဆက်ချမ်းချုပ်တဲ့လူမဲတွေပုံမှာဘာဖြစ်လို့ဖြစ်တယ်ဆိုတော့သူတို့ကစိတ်ထဲမှာကြောက်လို့လုံခြုံမှုကိုလူလာတဲ့လိုအပ်ချက်အဲ့ needs ရှိလူမဲတွေလည်းအဲ့တိုင်းပဲအဲ့ needs ရှိအဲ့ needs ကိုအဲ့ဒီလိုအပ်ချက်ကိုမြင်တာတနည်းအားဖြင့်ပြောမှဆိုအဲ့ဒုက္ခကိုမြင်တာအဲ့ဒုက္ခကိုနည်းသွားအောင်သူတို့လိုအပ်ချက်ကိုဖြည့်ဆည်းပေးချင်တာကရုဏာပဲအဲ့ကရုဏာsystem အနေနဲ့လုံးတယ်ဆိုတာလေဘုံကအဲ့ဒါလေသိစေချင်လို့ပြောပြတာတရားသွားထိုင်တာငါတယောက်တည်းအေးချမ်းပြီးပြီဆိုသူကကိုတယောက်ပဲအေးချမ်းပြီးတော့တရုံလုံးက anxiety တွေဖြစ်နေဆိုရင်ကိုအေးချမ်းမှုကဘလောက်မှဟိုတဲ့ဒါရှိမခံနိုင်တအိမ်လုံးမှာကိုကအေးချမ်းတယ်ကျန်တဲ့လူတွေမအေးချမ်းဆိုရင်ဘလောက်မှမအေးချမ်းနိုင်ဆိုလိုတာကတခြားလူတွေရဲ့ဒုက္ခကိုဂရုစိုက်ရမယ်စိတ်ဝင်စားရမယ်
စိတ်ဝင်စားတဲ့အခါမှာ choice နှစ်ခုရှိတယ်တစ်ခုကတော့စိတ်ပြတ်တယ်စိတ်ညစ်တယ်စိတ်တကြတယ်တစ်ခုကတော့ကရုဏာဖြစ်တယ်အုံနောက်ထဲမှာလည်းပဲအဲ့လိုနေရာရှိတယ်ဒါကြောင့်ကရုဏာပွားလိုက်ပြီဆိုရင်ပြဿနာနဲ့တွေ့တိုင်းလူကပို့ပြီးတော့ powerful ဖြစ်လာအောင်ပဲရှိတယ်ပို့ပြီးတော့စိတ်ဓာတ်ပိုင်းဆိုင်အားကောင်းလာအောင်ပဲရှိတယ်အဲ့ကရုဏာရှိတဲ့ပုဂ္ဂိုလ်ကဒီပြတဲ့ပညာရှင်တွေအားလုံးကပြောတာအုံနောက်ကလည်း creative ဖြစ်တယ်စကိုင်းပညာတဲ့ကသူမှာကျောင်းလမ်းတယောက်ကဘုံမေးတယ်ရှင်ပြကရုဏာကြောင့်ပြောနေတယ်ဒီပြီးတော့တကယ်လို့ကရုဏာနဲ့တာဝန်နဲ့နှစ်ခုရှင်းပြလာရင်ဒီပြီးတော့ဟာတာဝန်ကိုရွေးရမှာကရုဏာရွေးရမှာလားဘာပြောတာတော့ဆိုတော့ तू ကရေလောင်းရမယ်တာဝန်ချတယ်ကျောင်းမှာစိုက်ထားတဲ့တစ်ပင်နေတော့လောင်းတဲ့ခါကျတော့အဲ့တစ်ပင်နာမှာပြည့်စိတ်အုပ်လေးရှိတယ်ရောင်းလောင်းနေပြည့်စိတ်အုပ်တည်ပြည့်စိတ်တည်အဲ့တော့ तू ကပြည့်စိတ်တွေကိုရောသူ့ကိုရော तू ကရုဏာမလုပ်ဘူးတဲ့ဘုံမှာပြောတယ်ကရုဏာလုပ်ထားရင်တော့ creative idea ဖြစ်ပါပဲအဲ့တော့ပြည့်စိတ်တွေမတည်အောင်ဟိုအပေါက်လေးတစ်ပေါက်အတွင်းလေးတေးလေးတစ်လောက်လေးပဲခဲ့တော့လက်မလေးလောက်တူးလိုက်တယ်အဲ့ဒီကနေပြီးတော့ရေလောင်းနေရတယ်ကယ်လီဖိုးနီးယားမှာအဲ့လိုရေလောင်းတာတွေ့ခဲ့တယ်သူကတဲကန်ထားရကိုအပင်မှာဒီလိုပိုက်သေးလေးတွေ့ပြီးတော့လောင်းတာလေမီတာနဲ့လောင်းတယ်ရေရှားတာအဲ့လိုလောင်းနေဆိုရင်အပင်ကလည်းရေတောက်ရတယ်ပြည့်စဲလည်းမသိဘူး creative idea ကိုပြောပါတယ်ဟုတ်တယ်သူအဲ့ဒါတွေးမပေါက်ဘူးဘာလို့မပေါက်တော့ဆိုတော့ခေါင်းထဲမှာကရုဏာမရောက်သေးလို့အဲ့ဒါကြောင့်ကရုဏာကအရေးကြီးပါတယ်ဆိုတော့ပြောနေရဘုံတို့တော်တော်လေးကြာပြီအခု practice ကထပ်လို့ရအောင် so we are going to practice compassion this is to choose compassion the two choices we either choose compassion or anger and frustration over the same situation, the same problem. But if we choose compassion, the hormone oxytocin will be developing. But if we choose frustration, then cortisol, the stress inducing hormone will be produced. အဲ့တော့သူကရှင်းနေတယ်အဲ့တော့အဘိဓမ္မာနဲ့ပြောရင်တော့ဒေါသဆိုအကုသိုလ်ရွေးရင်အကုသိုလ်ကြောင့်ဖြစ်လာတဲ့စိတ်တစရုပ်ဆိုရရှိသူ့သွားပြီးတော့ activate ဖြစ်ကုသိုလ်ဖြစ်တဲ့ကရုဏာကိုရွေးရင်ကုသိုလ်နဲ့ဖြစ်လာတဲ့စိတ်တစရုပ်ဖြစ်ကုသိုလ်ဖြစ်လာတဲ့စိတ်တစရုပ်ကို oxytocin လို့ခေါ်တယ်ဒေါသဆိုတဲ့အကုသိုလ်နဲ့ဖြစ်ပေါ်လာတဲ့စိတ္တစကိုကြတော့ cortisol လို့ခေါ်တယ်ကရုဏာထိုင်မယ်ဒီတစ်ခါတော့ခက်ကြလေး15မိနစ်လောက်ထိုင်15မိနစ်အိမ်မှာတော့နေ့တိုင်းထိုင်အနည်းဆုံး6မိနစ်10မိနစ်လောက်ထိုင်နောက်ယုံလာတဲ့ခါပဲကားပေါ်နေပြီးတော့ဒီလိုပဲသွားလာလှုပ်ရှားနေကြတယ်ဒီလိုပဲစားဖို့နေရလူတိုင်းယုံပန်းနေရတယ်ဒီကြားထဲမှာယုံပန်းရင်လည်းကိုလှုပ်တဲ့အလုပ်ကိုလှုပ်ရင်းနဲ့ပဲအလုံးမှရှိတဲ့ပြဿနာကြားထဲမှာနှိမ့်မြုပ်သွားလူတွေလည်းရှိတယ်တချို့ချားလည်းပဲသူတို့ control မလုပ်နိုင်တဲ့ပြဿနာ problem beyond them အဲ့ဒီပြဿနာတွေနဲ့တွေ့ကြရတဲ့လူတွေလည်းရှိတယ်ဒါနေရာတိုင်းပဲမြန်မာနိုင်ငံမှာမဟုတ်တခြားနိုင်ငံလည်းဒီလိုဖြစ်တယ်အဲ့ဒီလိုတွေးတယ်ဆိုရင် तू ကမျက်လုံးတော့မမိတ်ဘူးတင်းပြင်းတော့မခွေရဘူးကရုဏာဘာဝနာဖြစ်ကရုဏာဘာဝနာဖြစ်အဲ့ဒီကရုဏာဘာဝနာဖြစ်ရင်အလုပ်လုပ်တဲ့အခါမှာ तू က energy နည်းနည်းပဲသုံးတယ်အဲ့ဒီ energy နည်းနည်းပဲသုံးတယ် तू amygdala ကမဟုတ်ဘူးလေ amygdala ကအလုပ်လုပ်တယ်ဆိုရင် energy အများကြီးသုံးတယ်အုံနောက်ကခန္ဓာကိုယ်ရဲ့ 2% weight ပဲရှိတယ်အလေးချိန်ဒါပေမဲ့ energy 20 နဲ့ 25 ခန့်တော့အသုံးပြုတယ်
တကယ်လို့ fully operational ဖြစ်တဲ့ functioning ဖြစ်တဲ့ဆိုရင်တော့အဲ့ဒီ20ခန်းနဲ့25ခန်းတော့သူအသုံးပြုမှာခဏလေး energy ကုန်သွားကရုဏာရှိတဲ့ပုဂ္ဂိုလ်ကတဲ့အဲ့ဒီhippocampus area active ဖြစ်တယ်ပြဿနာကြောင့်တွေးတဲ့ခါမှာဒါ amygdala ကမဖြစ်ဘူးဆိုလိုတာကတနာတဲ့စိတ်ကဖြစ်တယ် panic ဖြစ်တဲ့စိတ်မဖြစ်ဘူးဒေါသဖြစ်တဲ့စိတ် madness ဖြစ်တဲ့စိတ်မဖြစ်ဘူးဒါလေးပြောတော့ကရုဏာကဒါအရေးကြီးတယ်ဘုန်းတို့နဲ့မှဒီကရုဏာကိုတရားထိုင်တာဘုံစိတ်ထဲမှာထင်ရတာပေါ့နော်နဲနေတယ်နဲနောက်ပြီးတော့ဒီလောက်ထိလွယ်တယ်ဆိုတာလည်းပဲဟိုသိမသိသေးဘူးအခုပို့ပြီးတော့နားလဲအောင်ဘုံကဒီဗုဒ္ဓတရားတော်ကိုအခြေခံပြီးတော့ရေးထားတဲ့ဒီ compassion science ဒီဒါတွေကိုဘုံကယူလာပြတယ်အဲ့ဒါကြောင့် UN မှာဘုံတို့ပြဿနာတကဘာလုံးမှာရှိတဲ့ပြဿနာကိုလာပြီးတော့ပြောဆိုတဲ့နေရာဆိုတော့သူကစိတ်မထားတိုင်းအရန်စိတ်ညစ်တဲ့နေရာပဲအရန်စိတ်ညစ်တဲ့နေရာသူ privilege အရန်ကြီးပါတယ် privilege ကြီးသလောက်စိတ်ညစ်စရာလည်းများတယ်စိတ်ညစ်စရာလည်းများဒါပေမဲ့လည်းပဲဒီဒုက္ခများတဲ့နေရာမှာကရုဏာများဖို့အတွက်လည်း opportunity ရှိတယ်ပါရမီများဖို့ပါရမီမြန်မြန်ဆန်ဆန်တက်ဖို့လည်းပဲ opportunity ရှိတယ်ပေါ့ဒါတော့ကိုယ် choice ပါပဲကရုဏာပြန်ပွားမယ်ပထမဆုံးကိုယ်ကရုဏာပွားပါတနာစရာရအောင်ရှာပါကိုယ်ဘဝထဲမှာသဘာဝဒုက္ခကိုကြည့်မလားအာသဝဒုက္ခကြည့်မလားကိုယ်စိတ်ထားမတတ်တဲ့ခါလဲစိတ်ညစ်မိတာတွေစိတ်ရိမ့်ရမိတာတွေအဲ့ဒါပြန်တွေးပြီးတော့ကိုယ်ကရုဏာပွားမယ်ဆိုရင်ရတယ် anxiety တွေကြည့်ပြီးတော့ကရုဏာပွားမယ်ဆို stress တွေကြည့်ပြီးတော့ကရုဏာပွားမယ်ဆိုရင်ရတယ်ကြောက်စိတ်တွေကြည့်ပြီးတော့ကရုဏာပွားမယ်ဆိုရင်ရတယ် visualize လုပ်မယ်စိတ်ထဲမှာမြင်အောင်ကြည့်ပြီးတော့ကရုဏာပွားတခုတွေးပြီးတော့တခုပြီးတခုတွေးနော်တွေးပြီးကရုဏာပွားတွေးပြီးကရုဏာတွေးပြီးကရုဏာပွားအဲ့လိုမြန်မြန်ပွားပွားလေဒီ hippocampus area ကို activate လုပ်လေနောက်ပြီး oxytocin hormone ကိုမြန်ထုတ်လေပဲမြန်ထုတ်လေကိုယ်တိုင်ဖြစ်ရင်ကိုယ်နဲ့ရင်းနှီးတဲ့လူတွေကိုချစ်ခင်တဲ့လူတွေသူတို့ကိုသူတို့ဒုက္ခကိုကြည့်ပြီးတော့ကရုဏာပွားပါပြီးရင်ကိုယ့်ရဲ့လုပ်ဖို့ခိုင်းပဲရုံးမှာလုပ်ဖို့ခိုင်းပဲအဲ့ဒါကြည့်ပြီးတော့ကရုဏာပွားပါကရုဏာပွားပါနောက်ပြီးရင်ရုံးရဲ့အပြင်ဘက်ကိုယ်နဲ့အဆက်အသွယ်မရှိလို့ထိတွေ့မရှိလို့သတင်းစာထဲမှာတွေးတဲ့ဟာပဲဖြစ် Facebook မှာတွေးတဲ့ဟာပဲဖြစ်တဆင်စကားတဆင်ကြားတဲ့ဟာပဲဖြစ်တနာစရာတွေပြန် recollect လုပ်ပြီးတော့ကရုဏာပွားပါခဲဖုန်း15မိနစ်လောက်တရားထိုင်မယ်နော်ဝင်လေထွက်လေချာချနာနာရှုရှိုက်ပါဝင်လေထွက်လေ10မိနစ်လောက်ရှုရှိုက်ပါ
Karuna Waba Josabido Mimi Waterman Shida Piatanari Dui Pico Koseko Karuna Beko Boba Karuna Beko Nyamba Osamba Orientaloba
15 minute ပြည့်ပါပြီနောက်ထပ်ဘုန်းတို့วันนี้นะเสร็จแล้ววันนี้เสร็จว่ามีคนชิบะมีบุญวันนี้เสร็จมีคนชิบมีရတယ်ပဲမိတယ် See, we have your self-compassion level, said we are media here. So, gratitude, self-compassion. We each of us share self-compassion, gratitude, you say some in a way. ဖွင့်ထားဟုတ်ကဲ့ပြန်ပြောနောက်အချာရအောင်ကဲနောက်အချာရ We don't mean so that you self-compassion, gratitude, Jesus dear. Kimiko, me, each of us sharing Yama. Who are the Lumias Sabina? gratitude က by product တစ်ခုပဲ gratitude ကကျေးဇူးအရေးကြီးပါတယ်အရေးကြီးဆိုရင်သူတစ်ခုတည်းကိုပဲသွားသိမ့်ပြီးကျေးဇူးတင်တဲ့ဟာက limited ဖြစ်တယ်ဒုက္ခအကြောင်းကိုမြတ်မြတ်စဉ်းစားရင်မြတ်မြတ်နားလည်အောင်စဉ်းစားရင် gratitude ကသူ့အပေါ်လာဒုက္ခအကြောင်းဆိုတော့ဒီပြဿနာအကြောင်းပေါ့နော်ပြဿနာဘုန်းတို့နေ့စဉ်ဖြေရှင်းရတဲ့ပြဿနာစာဝတ်နေပြဿနာဆိုတာကုမ္ပဏီတစ်ခုတည်းပဲအဆင်ပြေပြီးတော့တခြားကုမ္ပဏီတွေအဆင်မပြေဘူးဆိုရင်ကိုယ်အဆင်ပြေတာဘယ်တော့မှမကြောက်အာဖရိကမှာရှိတဲ့ရှေ့တော့အာနာရှင်တွေသူတို့နဲ့သူတို့တိုင်းဝိုင်းအဆင်ပြေတယ်လူအများဆိုအဆင်ပြေတဲ့ခါကျတော့သူတို့လည်းနောက်ဆုံးအဆင်ပြေတယ်အလုံးစုံမှာ30အဆင်ပြေနေမှာချမ်းလို့စမျိုးအဲ့တော့ the law of interdependence အချင်းချင်းမိခိုရတဲ့ဘုံဘဝအကြောင်းတရားတခါကြီးအကျိုးတရားတချို့နေရာမှာတခါကြီးအကြောင်းတရားဘုံဘဝအကျိုးတရားအဲ့လိုအချင်းချင်းမိခိုရလုပ်ငန်းခွင်မှာလည်းဒီတိုင်းပဲအဲ့လိုမိခိုရတယ်အဲ့လိုလုပ်ပြီးတော့မှပြဿနာတစ်ခုကိုဖြေရှင်းမှအုပ်စုအနေနဲ့ဖြေရှင်းမှရဘုံဘုံတော့ social animal ဟောလူသားတွေကအဲ့ဒီလိုအတူတဘာဝအရာဖြစ်ပေါ်လာတဲ့ဒုက္ခရှိတဲ့အပြင်တစ်ဖက်ကလည်းပဲလူသားတွေရဲ့ mental capacity limitation အဲ့ဒီ limit ရှိတဲ့အတွက်ကြောင့်မလို့ဘုံတို့မှာဒုက္ခတွေပို့လာတယ်လူတွေတဲ့ပိုက်နဲ့တစ်ပင်တွေပို့ခုတ်တယ်လူတွေတဲ့ပို့ပြီးတော့ပတ်စံရှာတော့တခြားလူတွေသွားပြီး impact ဖြစ်တယ်အဲ့ဒီအမျိုးတွေပေါ့အဲ့တော့နောက်ဆုံးတော့ဘာဖြစ်တော့ဆိုဒီဒုက္ခကိုဖြေရှင်းတဲ့နေရာမှာအချင်းချင်းအပြန်အလှန်မိခိုဆိုတဲ့အတိမရှိပဲနဲ့ကိုနိစ္စရဲ့နိစ္စကိုပဲကျေးဇူးတင်တယ်ဆိုရင်အဲ့ဟာက social ပြဿနာအကြီးကိုမြဖြေရှင်းပေးနိုင်ဘုံရှိမှဒီရေခွက်လက်ရှိတယ်ဒီရေအခုလို့တရားဟောရခြင်းမှာဒီရေရဒီရှိမှရောက်လာအောင်လူပေါင်းရာနဲ့ချီပြီးတော့သူတို့လက်ကိုဖြတ်တန်းလာတယ်တကယ်လို့ဒီရေကဂျိုးဖြူကနေလာတယ်ဆိုရင်ဒါဂျိုးဖြူခံကိုထိမ့်သိမ့်တဲ့အစင်ဆက်အဲ့ဒီမှာ engineer တွေအများကြီးပါတယ်1990လောက်ကရန်ကုန်မြို့ထဲကိုပိုက်လိုက်အသက်ချတဲ့ခါပိုက်လိုက်အကြီးပဲအစီအမံလုပ်တယ် engineer တခါကြီးကဘုံတို့ကျောင်းကိုဖြတ်မယ်ဆိုတော့ကျောင်းထဲကိုလာတယ်ကျောင်းထဲကိုလာပြီးတော့ရှင်ပြထားအဆွေ project ပဲဖြတ်မယ်တစ်ပင်ပေါင်းကိုပင်တွေကနှစ်ပေါင်း100
100ကျော်150ကိုအပင်50ကျော်သွားပါတယ်တပည့်တော်ကဟောပြန်လုပ်ပေးမယ်ဥဒ္ဒတိုင်းတော့ပြန်ခတ်ပေးမယ်အစိုးရ project ဆိုတော့အစိုးရ project ဖြစ်တာတခြားတော့တခြားကတော့စိတ်ထားတတ်ရင်ဒီကြောင်းနဲ့နေပြီးရေဖြတ်သွားရဆိုတော့အစဉ်ပြေတဲ့လူတွေအားလုံးအတွက်ကိုယ်စိတ်ထားတတ်ရင်အမြဲတမ်းကုသိုလ်ဖြစ်တယ်ဆိုတော့ကအဲ့ဒီပိုက်ကြီးကိုလှုပ်ဖို့အတွက်ဒီဆောက်တဲ့အဲ့ပိုက်ကိုဒီဆောက်ဆက်ဝင်ရတဲ့အေးရမဆက်ဝင်ဒီကိုဘုံလို့စီမှာတော့မရှိဘူးဆက်ဝင်ကြီးအဲ့ထဲကိုဝင်ပြီးတော့လမ်းလျှောက်နေတဲ့ဆက်ဝင်ကြီးဟောနေဖတ်ဝင်ကြီးပေါ့ကလေးဆိုရင်ဝင်ပြီးတော့လမ်းလျှောက်အဲ့ဆက်ဝင်ကြီးကိုဒီဆောက်ဖို့အတွက်သူအဲ့လောက်ရှိတယ်ဒါတီထွင်တဲ့နည်းပညာရှိနည်းပညာမရှိခင်တော့အဲ့ဒီပိုက်လို့ကိုဟိုသူ့တင်နာလုပ်တယ်ပုံကိုယ်တွေအဲ့ဒါလူရာပေါင်းချီဟိုနေမီလီယံပေါ့မြောက်များစွာချီအတိပညာအားလုံးရှိပြီးတော့ဆောက်တာတော့မှအများကြီးကုန်အဲ့ဟာကိုမြန်မာနိုင်ငံကိုပို့ဖို့တဲ့တင်မောလို့တဲ့တင်မောဆောက်တာအများကြီးကုန်ဆောက်ပြီးတော့အခုနောက်ဆုံးအဲ့ကိုရောက်လာပြီအဲ့မှာလုတ်တဲ့လူတွေတခြားလူမပြောနဲ့ဟိုနေဟိုဘလူးခေါ်လာတယ်မပြောနဲ့တာမွေဖက်ကအလုတ်သမားတယောက်ကတစ်ပင်ခုတ်တဲ့တာဝန်ကြတယ်ဘုံတို့ဒီလိုတစ်ပင်နဲ့ခုတ်သွားတယ်ဟိုအပင်တွေလည်းယူသွားတယ်နေလည်းယူသွားတယ်ဘုံတို့ကဘာမှမပြောဘူးသူရဲ့စေနာပဲပါတော့ဒီအခုကြိုးဖြူပါအစ်စ်လုပ်နေတာအဲ့တော့ maintain လုပ်တဲ့လူတွေအဲ့ဒီဟာတွေအားလုံးလုပ်နိုင်အောင်အခွန်ပေးတဲ့လူတွေလည်းပါတယ်အဲ့ဒီနဲ့ပြီးတော့ဒီရောက်လာတယ်ဆိုရင် purify လုပ်တာရောဘာရောဆိုတာလူပေါင်းထောင်ချီပြီးတော့သူတို့ရဲ့စေနာတရားတွေနဲ့ရောက်လာအဲ့လို interdependent ဖြစ်လာအဲ့လိုတွေးတဲ့ခါကျတော့ဒီရေကိုတောက်လိုက်တာနဲ့ဘုံဘသူတို့ရဲ့ကရုဏာကိုခံစားရတယ်သူတို့ရဲ့မေတ္တာကိုခံစားရတယ်ဒီရေကပို့ပြီးတော့တန်ဖိုးရှိသွားတယ်။ဘာဖြစ်လို့လဲဆိုတော့ဘုံမရေတွင်းနဲ့မတူးတတ်ဘူး။ကျုပ်ဝဲဆိုဖြစ်ဝေရောဟုတ်တယ်မလား။ဂျိုးပြမှရှိတဲ့ရေကိုဒီနာကိုသွားတဲ့နေရာတိုင်းရောက်အောင်ကိုယ့်ကိုဘလုံးမလုံးနဲ့။အလွယ်တကူသူများလှုပ်ထားလို့လှုပ်တာ။အဲ့လေအလွယ်တကူလှုပ်တယ်ဆိုရင်ဒါအလွယ်တကူပြောလိုက်တာ။အမှန်ကတော့ဘာမှအလွယ်တကူမရှိဘူး။ဒီလိုကြည့်ရခံကြတော့ခန္ဓာကိုယ်က thirsty နော် thirst ရေစားတတ်တဲ့ဒုက္ခကိုကြည့်ပြီးတော့ဒီရေကိုတောက်တဲ့ခံမှာအဲ့လူတွေရဲ့ကရုဏာအကုန်ရတယ်ဒုက္ခကိုခြေခံပြီးတော့သူတို့ကိုကျေးဇူးတင်တဲ့ gratitude အလိုလိုဖြစ်လာတယ်ဒါကြောင့်အစအစရဲ့ဒုက္ခကိုခြေခံပြီးတော့တွေးရတယ်ဒုက္ခကိုခြေခံပြီးတော့တွေးရတယ်ဒီနေ့ရှမ်းဆိုင်လည်းပါတယ်လာရှိုးဆိုင်ကနောက်ပြီးတော့ဟိုဘက် white cottages ကအနောက်တိုင်းစားဆိုင်လည်းပါတယ် mushroom soup တခုဒီထဲမှာ mushroom စိုက်တယ်လို့တရားမပါဘူးလည်းမပါအဲ့လောက်ကောင်းတဲ့ mushroom soup ကိုတောက်နိုင်ဖို့လို့ဆိုတော့လူပေါင်းမြောက်များစွာရဲ့လက်ကိုဖမ်းဖြတ်တန်းလာတယ်ကိုအခန်းခန္ဓာကိုခန္ဓာကိုပိုက်ဆံပေးတယ်ကိုလုတ်အားလေးကိုအရင်ဆိုင်ရတာအရင်ဆိုင်ဟုတ်တယ်အဲ့တော့ကိုကအဲ့ဒီလိုညီတူညီမျှကိုလုတ်အားလေးကိုဆိုင်အဲ့ဒါကြောင့်မလို့အကုန်လုံးနေနေတာ mushroom လို့လည်းနေနိုင်တယ်အဲ့ mushroom ကိုတေယိုပို့ဆောင်ပေးတယ်ပို့တဲ့လူကလည်းဟိုရက်တည်နိုင်တယ်ဈေးရောက်တဲ့လူလည်းရက်တည်နိုင်တယ် restaurant လည်းရက်တည်နိုင်တယ်ခုတ်တယ်လည်းရက်တည်နိုင်တယ်ဒီမှာ UN staff တွေလည်းရက်တည်နိုင်တယ်တရားလာဟောတဲ့ဖွင့်နေတည်နိုင်ကြည့်စမ်းအကုန်လုံး system ကကြည့်ရင်ဘုံဘုံတို့က the law of interdependence အချင်းချင်းမိခေါ်တဲ့နေရာမှာဒါပဋိစ္စသမုပ္ပါဆိုပဋိစ္စဆိုတဲ့အကြောင်းသမုပ္ပါဒဆိုတဲ့အကျိုးအကြောင်းနဲ့အကျိုးပဲရှိတယ်ဒီ process ထဲမှာဘုံဘုံတို့ရဲ့ life process ဘဝ process ထဲမှာအကြောင်းနဲ့အကျိုးပဲရှိတယ်အကြောင်းနဲ့အကျိုးမိခိုးတယ်ပေါ့
မိခိုးတယ်နေတ္တယပစ္စယောမိခိုးတယ်ဥပနေတ္တယပစ္စယောမိခိုးတယ်အကုန်လုံးမိခိုးတာပဲဟေတုပစ္စယောလည်းမိခိုးတာပဲအမြင့်ခနေပြီးတော့အပင်မိခိုးကြတယ်အာရမဏပစ္စယောအပြင်မှာတွေးရတဲ့ object အာယုန်တွေကဒီစိတ်နဲ့သူအချင်းချင်းတွေးထိပြီးတော့အလုပ်လုပ်တယ်အာယုန်တွေမရှိဘူးဆိုရင်စိတ်ကလှုပ်စရာလှုပ်မရှိဘူးအဲ့တော့အချင်းချင်းမိခိုးနေတာပေါ့အဲ့မိခိုးတဲ့အထက်မှာဒီ system ကောင်းမှုအလုပ်လုပ်အောင်ဆိုရင် compassion ရှိဖို့လိုတယ် compassion ကသူက connecting လုပ်ပေးတာ compassion မရှိဘူးဆိုရင်ငါပဲဆန်ငါရှာစားရငါmushroom soup ဝဲကြိုက်ငါဝဲစားမှာပေါ့ pumpkin soup ကြိုက်ငါဝဲစားပေါ့ငါတွေပြည့်သွားငါပြည့်သွားတယ်အဲ့လိုတွေးနေအဲ့လိုတွေးနေဆို you are isolating yourself အလွယ်တကူစိတ်တကြတယ်အဲ့ဒါဒီရေထဲမှာ UN ဝန်ထမ်းတွေရဲ့မေတ္တာလည်းပါတယ် engineer ရဲ့မေတ္တာလည်းပါတယ်အလုပ်သမားတွေရဲ့မေတ္တာလည်းပါတယ်ကုန်သည်တွေရဲ့ဟောလေလုပ်အားလည်းမေတ္တာလည်းပါတယ်အခွန်ပေးတဲ့လူတွေရှိတယ်လုပ်အားလည်းပါတယ်အများကြီးပါတယ်အဲ့လိုတွေးတဲ့ခါကျတော့လူတိုင်းဟာကိုယ့်ကိုယ်ယူဆိုင်တယ်လို့စိတ်ထဲမှာခံစားရတယ် I feel so loved and so cared for ဘယ်သူနေခွင့်ရှိပြီဒီဟာမေးမလားရတယ်ရပြီဒီတော့ဟိုနှစ်မျိုးနေကြတာပါဒီမျိုးကကြတော့ဒီတော့ရှင်ပြားဟိုပါပေါ့ compassion mindful လို့ခိုင်းတဲ့အခါကျတော့စချင်းမှာကပြီးပြီးတောက်ပေါ့နော်ဟို relate ထွက်နေမှတ်တဲ့အခါကျတော့ဟို slow and deeply မှတ်ခိုင်းတယ်အဲ့လိုမှတ်ခိုင်းတဲ့အခါကျတော့အဲ့ဒီပုံမှာ counting နဲ့ပေါ့နော်ရှင်ပြားမှတ်ခိုင်းတော့တပည့်တော်ကအဲ့ဒါကိုအာယုံစိုက်လိုက်တဲ့အချိန်ကြာလို့ရှိရင်တပည့်တော်ကဟိုဒီဂယုဏဟိုစာမထမ်းဘူးတပည့်တော်အာယုံမရဘူးဗျာဒီ relate ထွက်နေဝေလေထွက်လေကငြိမ်သွားတဲ့အချိန်ကြာတော့မှဂိူနာတော့ထမ်းပွားတဲ့အချိန်ကြာရင်တော့ဒီဝေလေထွက်လေရဲ့ဟိုတပည့်တော်ကတတိမပြုတ်နေအောင်ဗျအဲ့လိုမျိုးဆိုတော့တပည့်တော်ဝေလေထွက်လေမှာငြိမ်သွားတဲ့အချိန်ကြာမှဂိူနာကထမ်းပဲသူ့ဘာသူလေးလိုက်တင်ပွားတာရောမှန်ပါတယ်မှန်ပါတယ်ဝင်နေထွက်လေပဲကြည့်နေတဲ့အချိန်မှာဘုန်းတော်ကဟို pure awareness ကိုလုပ်နေတာပေါ့ဒီအုံနောက်ရဲ့ pattern ကိုတေချအောင်ပြောင်းလိုက်တာတကယ်လို့ဝင်ထွက်လေမကြည့်ပဲနဲ့စိတ်ကနည်းနည်းလေး calm down မဖြစ်ပဲနဲ့မတည်ငြိမ်ပဲနဲ့ဆိုရင် anxiety ဖြစ်နေတဲ့အချိန်မှာဒီ amygdala အလုပ်လုပ်နေတဲ့အချိန်မှာဆိုကရုဏာမဝင်နိုင်ဘူးမတွန်းအဲကြောင့်နည်းနည်းလေးစိတ်ကိုcalm down လုပ်လိုက်တယ်ဆိုရင်အုံနောက်ကဒီရှေ့ပိုင်းကိုလာပြီးတော့ activate လုပ်တယ်ဒါကတော့အုံနောက်ပိုင်းဆိုင်ရာတစ်ခုအဘိဓမ္မာနဲ့ပြောရဲဆိုရင်တော့ဝင်လေထွက်လေကိုကြည့်လိုက်တဲ့အချိန်မှာတတိလေးနည်းနည်းဖြစ်လာရင်တတိကကုသိုလ်စိတ်ဖြစ်ပါတယ်အဲ့ဒီအချိန်မှာrestless ဖြစ်တဲ့ဒီ autism တို့ဘာလို့အဲ့ဒီစိတ်တွေမဖြစ်ဘူး mindless state ကနေပြီးတော့ mindful state ကိုရောက်လာတယ်ပေါ့အဲ့လိုရောက်လာတဲ့အချိန်ကျမှသူကကရုဏာဖြစ်ခွင့်ရှိတယ်အဲ့လိုမဟုတ်ဘူးဆိုရင် negativity bias ဆိုတဲ့ဒီနေ့ဘုံဘမပြောမိဘူး negative ဖြစ်တဲ့အရာတွေပဲဘုံဘက obsess ဖြစ်နေ80-20 theory ဘုံဘပြောတယ်ကောင်းတာတွေ80% ရှိတယ်အစမပြေတာ20ရှိတယ်ဒါပေမဲ့အဲ့ဒီ 20% ကို 80% energy ပေးပြီးတော့တွေးတယ်သူ့ကိုလေးစားဖို့တွေးတယ်အစင်ပြေတဲ့ 80% ဝင်ချတော့20% ပဲတွေးရဆိုတော့ဟိုလေးစားလျှော့ပြီးတော့တွေးတယ်တာထွက်ကြရကွာ80ကွာဒါထွက်ကြရကွာဒါ negativity bias လို့ဘာဖြစ်လို့ negativity bias ဖြစ်ရအောင်ဆိုတော့ဟိုကြောက်ခဲ့တော့ဘုံလုံးရဲ့ဖိုးဘွားတွေကဒရိတ်ဆန်တွေနဲ့နေရတာလေဒရိတ်ဆန်တွေနဲ့နေရဒီလိုအိုးနဲ့အိမ်နဲ့ဒီလိုလုံးချုံနေရတာမျိုးမရှိဘူးသူက settlement တွေမရှိသေးဘူး agricultural revolution မရှိသေးဘူး industrial တို့ပြောဟိုနေမေးနေတော့ဒီ IT တို့ဘာလို့ဒါခုမှပေါ်တာအဲ့တော့ဟိုတော့ဒရိတ်ဆန်တွေလိုက်တယ်ဆိုရင်သူကလွတ်အောင်ပြေးရတယ်
ပြေးပြေးရင်ဘဲကောင်ကလိုက်တတ်တယ်ဆိုတော့အဲ့ဒါကိုအသေးမှတ်ထားတယ်ဟော hardwire လောက်ထားတယ် hardwire brain ဆိုတော့အုံနောက်ထဲမှာ hardwire လောက်ထားတယ်အဲ့ဒီတော့အဲ့လိုဖြစ်တဲ့ခါကျတော့ဘုံဘုံတို့ကအဲ့ဒီ Andrea နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ပို့စိုးနေတယ်အခုကျတော့21ရာစုမှာအဲ့လိုဖြစ်ဖို့ကမလိုအပ်တော့မလိုအပ်ပေမဲ့ Andrea နဲ့ပတ်သက်ပြီးတော့ကိုကပန်းနဲ့ခေါင်းထဲမှာရိုက်ထားသလိုဆွဲနေတဲ့ခါကျတော့ happiness ဖြစ်ဖို့အခွင့်အလမ်းမရအဲ့ဒါကြောင့်မို့လို့အဲ့ဒီ negative bias ကိုနည်းနည်းလေးညှိသွားအောင်ဝင်လေထွက်လေကိုကြည့်လိုက်တယ်ဝင်ထွက်လေကြည့်ပြီးတော့ဖြစ်ပေါ်လာတဲ့ဟာလေးကိုregister release and return မှတ်လိုက်တယ်လွတ်လိုက်တယ်မှတ်လိုက်တယ်လွတ်လိုက်တယ်လက်ခုပ်လွတ်လိုက်တယ်အဲ့လိုလုပ်လိုက်တယ်ဆိုရင်အဲ့ဒါ10မိနစ်2မိနစ်အတွင်းမှာကရုဏာစဖွားဖို့အတွက်ဟောရတယ် mindfulness ဝင်လေထွက်လေပဲကြည့်တဲ့ချိန်မှာအဲ့ဒါကိုဘုံဘုံက passive mindfulness လို့ခေါ်တယ်အဲ့ဒီကိုရပ်ပြီးတော့ကရုဏာပွားတဲ့ချိန်မှာကျတော့ active mindfulness လို့ခေါ်တယ် active mindfulness ဆိုတာကပြဿနာကိုတွေးရတယ်ပြဿနာနဲ့ပြန်ပြီးတော့ connect လုပ်ရတယ်တခြားလူနဲ့လည်းပဲ connect လုပ်ရတယ် connection ယူရတယ်သူကကရုဏာကမေတ္တာကနေလာဆိုမေတ္တာက connection ပဲမိတ်ဖွဲ့တာပဲမေတ္တာဆိုတော့မိတ်ဖွဲ့တယ်မိတ်ဆွေဆိုတဲ့စကားလုံးကမေတ္တာကနေလာတာအဲ့တော့ပြဿနာနဲ့မိတ်ဖွဲ့တာပဲပြဿနာနဲ့မိတ်ဖွဲ့ရင်ပြဿနာကိုမချင်းချောင်းနိုင်ပြဿနာကိုမိတ်မဖွဲ့နိုင်တဲ့၍ဒီပြဿနာကိုအမြဲတမ်းချင်းချောင်းနေဒါလေးပဲဒုတိယမိဘကဗျာဟိုရှင်ပြားဒီပြောရတဲ့မှာဒီ depression တို့ anxiety တို့ပေါ့နော်ဒီ bad emotion တွေများတဲ့ဒီလူနာတွေကိုဒီ research လုပ်တဲ့အခါကျတော့8 weeks program နဲ့ပေါ့နော်လုပ်တဲ့အခါကျတော့တစ်နေ့ကိုတစ်နာရီသူတို့ကိုဒီ compassion လုပ်ခိုင်းတဲ့အခါမှာဒီတစ်နာရီလုံးကို compassion mindful နဲ့ပဲဟိုသူတို့ပွားရတာပေါ့ဟိုတပည့်တော်တို့ကြတော့ဒီဒါမျိုးလို့တပည့်တော်တို့က mindful ရိုးဒီတတိပဋ္ဌာန်ကိုလည်းနည်းနည်းပါးပါးအားထုတ်တပည့်တော်ကအဲ့လိုနှစ်ခုလုံးနဲ့လုပ်ရတာလားဒါမှမဟုတ်သူတို့တစ်နာရီလုံးနဲ့အဲ့ဒီလိုလုပ်ရင်းနဲ့ပဲဒီရှစ်ပတ်မှာဘယ်လို result ကြီးကောင်းတာအဲ့ဒီရှစ်ပတ်လုပ်တဲ့ဟာကသူအခြေခံလုံးဝမရှိတော့သတိပဋ္ဌာန်ပဲလုပ်တယ် mindfulness ပဲလုပ်တယ် mindfulness ပဲလုပ်ပြီးတော့ဟိုအတိတ်အကြောင်းတွေသူတို့ခေါင်းထဲမှာပေါ်လာအဲ့ဒီဟာကိုကင်တွယ်တတ်အောင်acknowledge လုပ်တယ်ပြီးတော့ဆက်မတွေးဘူးဆက်ပြီးတော့ judge မလုပ်အဲ့ဒီအကျင့်လေးကိုလုပ်ပြီးတာအဲ့ဒါရှစ်ပတ်ကြာတယ်နိုင်နေနဲ့ဆိုရင်66နိုင်လောက်ကြာတယ်လို့ဘုံကတွက်ကြည့်တယ်66နိုင်လောက်ကြာတယ်ဒီတိုင်းမှာ the science of meditation သူတို့ရေးထားတာဟို scientist နဲ့ရေးထားတာတယောက်က emotional intelligence ရေးတဲ့တယောက်1982ခုနှစ်ကလေး83ခုနှစ်ကလေးမာစီနီးနဲ့နောက်ပြီးတော့ဟိုဆိုင်ကိုငါနီးနဲ့10စက္ကန့်9ချင်းဆက်တိုက်ဗုဒ္ဓကမြန်မာကျောင်းမှာထိုင် PhD ကျောင်းသားဘွားတော့10စက္ကန့်9ချင်းဆက်တိုက်အဲ့ဒါနလနဲ့10ရက်ပေါ့အဲ့ကလေးကသူတို့ကဒီတရားတွေ့ပြီးတော့အမေရိကန်ပြန်သွားတဲ့ခါကျတော့အနောက်တိုင်းမှာဒီတရားပြန့်ပွားသွားအောင်သိပ္ပံပညာနဲ့လုပ်ပဲဆိုပြီးတော့သူတို့လုပ်တာဒါသူတို့ရဲ့လုပ်ငန်းတွေအများကြီးပါတယ်သူတို့ပြောတာကတော့ဒီထဲမှာပြောတာတော့တကယ်လို့ကရုဏာကမ္မထာလို့ဘာလို့လုပ်တယ်ဆိုရင်တော့66နိုင်မဟုတ်ပဲနဲ့ပထမဆုံး8နိုင်လုပ်တယ်ဆိုရင်ကိုပဲဒီရှေ့မှာရှိတဲ့ hippocampus area ကစပြီး active ဖြစ်ပါပြီတချို့လူတွေကလုံးဝ active မဖြစ်ပါဘူးပူစရာမရှိသူကလိုက်ပြီးတော့တွေးပူနေတယ်အဲ့တော့ရှေ့မှာရှိတဲ့ကရုဏာ area လေးကလုံးဝအလုံးမလုံးဒီနောက်မှာရှိတဲ့ anxiety area ပဲအရင်က active ဖြစ်တယ် over anxious ဖြစ်နေတာပေါ့ over anxious ဖြစ်နေအဲ့ဒါ8နိုင်လို့ရင်ဒီဘက်ကစပြီးတော့ active ဖြစ်လာတယ်16နိုင်ဓာတ်ဘွေဖြစ်သွားရင်ဒါတစ်နေ့ကို3မိနစ်30ပဲတစ်နေ့ကိုမိနစ်30အဲ့ဒီဟာလေးပြည့်သွားတယ်ဆိုရင်ねသူတို့မှာinsulin ဆိုတဲ့ဒီရှေ့ကသူ
ပြောင်းသွားဆိုတဲ့အကြောင်း mindfulness ဆိုတဲ့ဒီစာအုပ်လေးကို Harvard Business Review ဒါလေးနဲ့ဖတ်ပြချင်တယ် After 8 weeks and an average of 30 minutes a day practicing mindfulness the employee has shifted their ratio from tilt toward the stressed out right side to leaning toward the resilient left side the frontal cortex ကညာဘက်နဲ့ဘယ်ဘက်နှစ်ခုရှိတယ်ရှစ်ဘက်နော်တရက်ကိုမိနစ်30တစ်လကိုဘယ်နှစ်နာရီတော့တစ်လကို10နာရီ15နာရီတစ်လကို15နာရီနော်တစ်လ15နာရီဟိုတစ်လဟိုတင်ဒါနာရီ30ပဲရှစ်ဘက်ဆိုတော့နာရီ30anxiety နဲ့ပတ်သက်တဲ့ဒီညာဘက်ကအလုပ်သိမလုပ်တော့တွေးတိုင်းဒီဘယ်ဘက်ပဲပို့လုပ်တယ်ဘယ်ဘက်ကသူက executive center decision လုပ်တဲ့နေရာအဲ့ဒါကြောင့်ဘုံဘုံကအင်္ဂလန်မှာရှိတဲ့ဟိုတက်မလို့သားတွေရောဟိုတခြားနိုင်ငံမှာတွေ့တဲ့တက်မလို့သားတွေသူတို့မေးတဲ့အခါမှာဘုံကစစ်သားတွေကရုဏာပွားတယ်ဟာရှင်မြတ်မဖြစ်နေတာဒီလိုလက်ထက်မှာတနတ်နဲ့ဘယ်လိုလုပ်မှာဘုံမေးတဲ့မျိုးကိုဖြည့်ကြည့်ပါဦးရန်သူတွေအကောင်တက်ပြဖို့ငါစစ်ထဲဝင်တယ်ဒါကရွေးချက်တခုနောက်တစ်ယောက်ကတော့မဟုတ်ဘူးပြည်သူတွေမနဲ့စောသူတို့ကောင်းအောင်မအလုပ်သွားနိုင်အောင်ကလေးတွေကိုလည်း ACC ချောင်းပို့နိုင်အောင်စီးပွားလုပ်ချင်တဲ့လူတွေ ACC စီးပွားလုပ်နိုင်အောင်တို့အတွက်ငါစစ်ထဲဝင်မယ်ဒီရွေးချက်နှစ်ခုပဲတစ်ခုနဲ့ဝင်တော့ဒုတိယတစ်ခုနဲ့ဝင်ဒါကရုဏာချိတယ်အဲ့ဒါပြည်သူအကြောင်းများတွေးပါပြည်သူရဲ့ဒုက္ခအကြောင်းများတွေးပါများတွေးရင်ကရုဏာဖြစ်ပြီးတော့ decision လုပ်တဲ့နေရာမှာလည်းပဲအမှားနေတယ်ဒါ science လည်းပြောတယ်ဗုဒ္ဓလည်းပြောတယ်ဒုက္ခပနိယနာကာရဘုဒ္ဓလက္ခဏာကရုဏာဆိုကရုဏာကဒုက္ခကိုပယ်ရှားတဲ့တတ္တိရှိတယ်ဗုဒ္ဓကရုဏာတနာတယ်ဆိုတာကဟိုအများစုကရုဏာကိုအထင်သေးတယ်လေကရုဏာကိုဟို misunderstood ဖြစ်တာလေဘယ်သူမှအတနာမခံချင်လူတယောက်ကိုလာတနာရင်ကိုကတိမ်ငယ်လို့ထင်ရတာကိုက problem person ကိုပြဿနာရှိတယ်လို့ထင်ရအမှန်ကတော့တလောကတော့ပြဿနာရှိတယ်အဲ့ဒါကိုမေ့နေလို့ငါမှပြဿနာရှိတယ်သူတို့ငါ့ကိုအခုလာပြီးတော့တနာနေရပြီသူတို့ကတော့ဆင်ပြေတယ်အဲ့လိုဖြစ်ပြီးတော့ကိုယ့်အကူဒါကိုယ့်ရဲ့ attitude နဲ့ကိုပြန်ပြီးတော့ပြဿနာဖြစ်တာဒါကြောင့်မလို့ attention and attitude ဒီနေ့ခုရှိဖို့အရေးကြီးတယ်ဆိုတော့ဒီ A နှလုံး attention and attitude ရှိဖို့တဲ့အရေးကြီးတယ်တချို့ကတော့ C နှလုံးတော့ပြော C ပထမတစ်လုံးကတော့ပထမ C ကcommunication နဲ့ attention ဆိုတော့ communicate လုပ်တယ်ကိုယ့်ရဲ့ emotion နဲ့ကိုယ်ပြန် communicate လုပ်တယ်ကိုယ့်ရဲ့အတွေးနဲ့ကိုယ်ပြန် communicate လုပ်စိတ်ထဲမှာခန္ဓာကိုယ်ထဲမှာဖြစ်နေတဲ့ sensation တွေဝေဒနာပြန် communicate လုပ်တယ်ဘေးနားမှာရှိတဲ့လူနဲ့ communicate လုပ်တယ်သူတို့ရဲ့ emotion တွေပါ communicate လုပ်တယ်တတိဆိုတာသတိပဋ္ဌာန်တတိက communicate လုပ်တယ်ဒုတိယ C က comprehension အဲ့လို communication ရှိတဲ့ခါကျမှ understanding ရှိတာ comprehension ရှိတာ C နှလုံးရှိတယ်အဲ့ C နှလုံးရှိရင်လူတိုင်းအဖွဲ့အစည်းတိုင်းအောင်မြင်တယ် communication breakdown ဖြစ်တယ်ဆိုတာကသူကအဲ့ C နှလုံးကြောက်သွားတာတပည့်က communication officer ပါဆရာ။အော်အဲ့ C နှလုံးအကြီးကိုဒီနေ့ပေးလိုက်တယ်အသုံးပြပါတယ်ဗျာ C နှလုံးအကြီးပေးလိုက်တယ်တခုက communication ဒီမှာဒီကလူဒုတိယလူပြောတဲ့ဟာလေ communicate ဆိုတာဘာ communicate လုပ်တာတော့ကိုကသူ့ရဲ့ action သူ့ရဲ့ behavior ကိုကြည့်ရခါကျတော့သူနဲ့ communicate လုပ်လို့မရဘူး။ဘာလို့သူ့ရဲ့ behavior ကိုမှမကြိုက်တာကိုတစ်ချိန်လုံးလာပြီးတော့ဆဲနေဒီမှာကိုရုံးမှာသူတို့ကိုကူညီဖို့တော့လုပ်နေဒါမဲ့သူဝင်လာချင်းတခါတည်းချင်းတန်းဆဲဆိုတော့လက်မခံနိုင်ဘူး။အဲ့ဒါ communicate လုပ်တာကိုကနည်းနည်းလို့ဘယ်ကြည့်ရမှာဆိုတော့ to bypass the behavior and look at the needs အဲ့သူရဲ့ needs နဲ့ communicate လုပ်တဲ့ခါကျတော့ California မှာပလိတ်900အသုံးပြုပြီးတော့နေရတဲ့ violence မှားသွားလို့
billion pound 10 billion ကျော်ယော်ရတဲ့ lawsuit အဲ့ဒီဟာတွေဖြေရှင်းလို့မရတယ်ကရုဏာနဲ့ဖြေရှင်းနိုင်တယ်ဖြေရှင်းခဲ့ဘာမေခွန်းနေရှိသေးတယ်စီနှလုံးကတော့ communication officer လည်းပေးတယ်အကုန်လုံးကိုပေးပါတယ်ညီတူညီမျှပေးတယ်ဟောဗျာဟိုစစ်တာနဲ့ကိန်းနာနဲ့ကဘယ်လိုမျိုးပွဲပြပါလဲအေးကောင်းတယ်မေခွန်းကောင်းကရုဏာကသူတည်တံ့လာတာမဟုတ်ပါဘူးတည်ချမ်းလာမှာသူ package နဲ့လာတယ်အဲ package ထဲမှာ၄ခုပါတယ်၄ခုပါတစ်ခုလို့ရင်ကျန်တဲ့၃ခုကလည်းပဲလွယ်ကူသွားတယ်အလိုလျောက်ရတယ်လို့မဆိုလို့ဒါမှမလွယ်သွားတယ်but တစ်ခုခုဟို 100% အားစိုက်ပြီးတော့လုပ်တယ်ဆိုရင်ကျန်တဲ့ဟာတွေက50ခန့်တော့40ခန့်တော့ခရူးစားလိုက်ရင်သူပါလာတယ်ကရုဏာမေတ္တာနဲ့ကရုဏာကမေတ္တာမေတ္တာနဲ့မေတ္တာနေပြီးတော့ကရုဏာဖြစ်မေတ္တာနဲ့မုဒိတာဖြစ်အဲကြောင့်မေတ္တာအရင်ကမေတ္တာကရုဏာမုဒိတာဘယ်လိုဖြစ်တာတော့မေတ္တာကသူ့မှာ focus နှစ်ခုရှိတယ်အစင်ပြေတဲ့လူနဲ့အစင်မပြေတဲ့လူအများစုကတော့အစင်မပြေတဲ့လူကိုမေတ္တာထားနေတယ်အစင်ပြေလို့ကျတော့မေတ္တာမထားအစင်ပြေလုံးဝဝဇ္ဇာစားရမရှိလို့ကိုယ်ဝဇ္ဇာလာတောင်းအဲ့ပေးခြင်းတယ်ကိုယ်တဲ့ဝဇ္ဇာလာပါပတ်တောက်ပြန်ဝုလာလို့ကျတော့အမြင်ကက်အဲ့တော့အဝဇ္ဇာချိုးတဲ့လူအဝဇ္ဇာပေးခြင်းတာဒါကရုဏာပဲသူဟာသူအဝဇ္ဇာတွေနဲ့ဆင်ပြေပြီးတော့တောက်ပြန်ဖြစ်နေတဲ့လူကိုလက်ခံတာသူ့အတွက်ဝန်တာဒီမေတ္တာတော့မုဒိတာလို့ခေါ်တယ်နှစ်ခုစလုံးကမေတ္တာထဲမှာပါတယ်စာစကားနဲ့ပြောရင်မေတ္တာကအာယုန်နှစ်ခုရှိတယ်တဲ့ဒုက္ခိတအာယုန်နဲ့ဒုက္ခိတအာယုန်ဒုက္ခိတအာယုန်နဲ့တွေ့တဲ့အခါမှာမေတ္တာကကရုဏာဖြစ်တယ်ကရုဏာအရည်သွေးရှိတယ်ဒုက္ခိတအာယုန်နဲ့တွေ့တဲ့အခါကျတော့မုဒိတာဖြစ်သွားတယ်မေတ္တာဆိုရင်အများစုကတော့အဝိရောမေပြာရေးဆိုပြီးနေကောင်းပြီသူရဲ့နာဘသူချမ်းသာပြီးချမ်းသာပါစေဟိုတကဘာလုံးချမ်းသာပြီးချမ်းသာပါစေဟိုအိမ်အဖိုးရလွယ်လို့အဖိုးရမနေ့ကမှညံဖြစ်ထားရဆိုတော့သူမပါသေးသဗ္ဗေတ္တအဝိရောပြပိစာတော့ဟိုအိမ်ဘေးကလွယ်လို့အဲ့ဒါမျိုးလေအဲ့ဒါမျိုးကြတော့မေတ္တာပို့တာကိုကပို့စရာမေတ္တာမရှိသေးဘူးပွားရအောင်ပွားဖို့ဆိုတာစိတ်ကို focus လုပ်ရတယ် attention မှန်မှန်ကန်ကန်ပေးရတယ်တရားထိုင်ဆိုတာကရုဏာတရားပဲဖြစ်ဖြစ်မုဒိတာတရားမေတ္တာတရားဖြစ်ဖြစ်သတိပဋ္ဌာန်တရားဖြစ် the art of attention ကောင်းပေးတယ် attention ပေးတာမမှန်ဘူးဆိုရင်ကိုယ့်ရဲ့ resource ကိုသုံးတာကိုမမှန်ဘူးမမှန်တဲ့ခါကျတော့နားလည်မှုတွေလွဲပြီးတော့မဖြစ်တဲ့စိတ်ဆင်းရဲမှုတွေဖြစ်အဲ့တော့unpleasant situation ခက်ခဲမှုတွေအဆင်မပြေမှုတွေကိုကြည့်ပြီးတော့တရားမှတ်ထားရင်အဲ့ထက်မှာမေတ္တာလည်းပါတယ်ကရုဏာလည်းပါတယ်ဒီနည်းရင်ပြောရင်ကရုဏာကမေတ္တာရဲ့ 50% မုဒိတာကကရုဏာဟုတ်တယ်မေတ္တာ another 50% ဒီလိုပြောချင်တယ်အဲ့ဒီမှာဥပ္ပခါပဲနေရာဝင်သွားတယ် ဥပေက္ခငါနေသွားတယ်ဒါကိုကရုဏာပွားတာလေဒီနေ့တော့ကိုမကြိုက်တဲ့လူမပါသေးဘူးပွားတာမကြိုက်တဲ့လူကိုကရုဏာထားနိုင်နေဆိုရင်ငါနေသွားတယ်တိတ်နေတယ် self center တိတ်နေသွားကိုမကြိုက်တဲ့လူကြီးပွားတာကိုဝေဖန်ဖို့တဲ့လူအဲ့လူကြီးပွားတော့ကိုကစိတ်ထဲမှာ jealous မဖြစ်ဘူး
jealous လည်းမဖြစ်ဘူးနောက်ပြီးတော့ envy လည်းမဖြစ်ဘူး that also envy လည်းမဖြစ်ဘူး stable ဖြစ်တယ်ပေါ့ emotional stable ဖြစ်တယ်အဲ့လို stable ဖြစ်ရင်ဒုက္ခနဲ့တွေ့တိုင်းကရုဏာဖြစ်ဒုက္ခနဲ့တွေ့တိုင်းမုဒိတာဖြစ်တယ်ဆိုတော့ balance ဖြစ်တယ်လို့ခေါ်တယ် balance emotion ကိုဥပေက္ခခေါ်တယ်ပမာကပြောဥပေက္ခကလိလူရှုလိုက်ခွာဆိုတော့အဲ့ဒါ give up လုပ်တာပြောပြင်မစိုးထဲမှာပါတယ်ဥပေက္ခက give up မပါဘူး give up သူက is very caring ဥပေက္ခကဥပေက္ခဆိုဥပရဲ့အခါဥပကနီးနီးခက်ခက်အခါကကြည်တာအနီးကစောင်းလျှောက်တာဥပေက္ခဆိုတဲ့ပါဠိစကားကပမာကမေတ္တာတော်မရှိသေးဘူးဥပေက္ခနဲ့သွားစအမှန်ဥပေက္ခနောက်ဆုံးမှလာတယ်အဲ့တော့မေတ္တာကရုဏာမုဒိတာဒီသုံးခုကိုမကြော်သေးပဲနဲ့ဒီဥပေက္ခကိုဘယ်လုံးနားမလဲနဲ့လူတယောက်ကိုကူညီတယ်အဲ့လူတယောက်ကကိုယ်ကိုပြန်ပြီးတော့ခရုမဆိုင်လို့ thank you မပြောလို့အဲ့လူကိုစိတ်ဆိုးပြီးတော့စကားမပြောလို့ဥပေက္ခပြုလိုက်တယ်ဒါကပုံမှာဥပေက္ခဖော်ပြဥပေက္ခဟိုတရားထဲမှာပါဥပေက္ခမဟုတ်ပထမပြောကိုယ်ကိုယူနာထားပြီးတော့မှတ်ရနော်အဲ့လိုမျိုးဆိုရင်ပြီးတော့ကိုယ်တနာစရာကောင်းတဲ့ခါအာရုံပြုပြီးတော့ဟိုယူနာထားနော်အဲ့ချိန်ကျရင်ပြီးတော့ဝမ်းနေတာတွေပူဆွေးတာတွေအဲ့လိုမျိုးတွေခံစားရတယ်နော်အဲ့လိုတွေကအဲ့ဟာကယူနာလားဒါမှမဟုတ်ဒေါသဖြစ်နေရတာအဲ့ဒါဒေါသဖြစ်သွားတယ်အဲ့လိုဆိုကိုယ့်ကိုဘယ်လိုပြန်ပြီးတော့ယူနာဖြစ်အောင်စောပိုင်းစခဲ့တဲ့နေရာလေးပြန်သွားမယ်စခဲ့တာသတိပဋ္ဌာန်လေး mindfulness နဲ့စခဲ့တာလေအဲ့ချက်မှာဝမ်းနေတဲ့စိတ်ကိုဝမ်းနေတဲ့စိတ်လို့လက်ခံတယ်ဒီမှာဝမ်းနေနေတယ်စိတ်ဆိုးနေတယ်အဲ့ဆိုးဆိုတာလည်းဒီတိုင်းပဲကြည့်ပြီးတော့ဝင်နေထွက်လေပြန်လာကြည့်ပြီးတော့ဝင်နေထွက်လေပြန်လာသူ့ဘယ်တစ်ဆက်လုံးကြည့်နေသူ့နောက်ပေါင်းသွားမယ်သူခဏလေးပဲကြည့်ဝင်နေထွက်လေပြန်လာခဏလေးကြည့်ဝင်နေထွက်လေပြန်လာပေါ်လုံးသမားတွေ touch and go ဆိုအဲ့လိုပြောတယ်အဲ့ဟာလေးလို့ရင်နောက်ပိုင်းကျတော့အဲ့ဒီ emotion တွေဝမ်းနေတဲ့ဟာတွေမကျဉ်းတဲ့ဟာတွေဒေါသဖြစ်တဲ့ဟာတွေရှိနေတယ်ဆိုတော့ကိုကလက်ခံနိုင်ရင်သူ့ကို acknowledge လုပ်နိုင်သူကသိမဆိုးတော့သူ့ကို acknowledge မလုပ်ဘဲနဲ့ပမာဥပေက္ခပုံစံမျိုးတော့ကိုကသူ့ကိုလိလူရှုထားလို့လိလူရှုခံရတဲ့မသိစိတ်ကသူကလေးပဲကိုယ့်ရဲ့ကလေးကိုလိလူရှုထားအဲ့ကလေးကအပြောခက်တယ်သူပြောချင်တဲ့ဟာကိုထိုင်ပြီးတော့နားထောင်သူနဲ့ engage လုပ်တယ်စကားပြောတယ်ဆိုရင်ဒီကလေးကအရင်ကြီးမခက်ဘူးပြောရတယ်မခက်အဲ့တော့ကိုယ့်ကိုကရုဏာလုပ်ပြီးတော့ဝမ်းနေတဲ့စိတ်တွေတွေ့တယ်ဆိုရင်ဒါဘာကောင်းအောင်ဆိုတော့စိတ်ထဲမှာရှိတဲ့ပြဿနာကို diagnose လုပ်လိုက်တာ diagnosis လုပ်လိုက်တာပေါ့ဒါကြောင့်ကရုဏာပွားတာဆို diagnosis purpose လည်းရှိတယ်နောက်ပြီးတော့ treatment purpose လည်းရှိတယ်ဟောဆေးလည်းကုတယ်ပေါ့ကုတယ်ဒီဝမ်းနေတဲ့ဟာတွေဘာတွေနောက်ဆုံးကျတော့ပြောင်းသွားတယ်သူလုပ်နိုင်တယ်ပေါ့အဲကြောင့်သတိပဋ္ဌာန်အခြေခံမှာသူဖြင့်စိတ်ဓာတ်ဥပဒနာအခြေခံတနာစရာသွားပြီးတော့ထိလိုက်တယ်ဆိုရင်တခါကျတော့ဘုံဘုံတော့အားငယ်ပါတယ်ကိုယ်အားနဲ့ချို့သွားပြီးတော့တွေးတဲ့ခါမှာအားငယ်စိတ်တွေဖြစ်ပါတယ်အားငယ်စိတ်ဖြစ်ရင်အဲ့ဒီကရုဏာလေးကိုခဏလေးရပ်ပြီးတော့အားငယ်တဲ့စိတ်လေးကိုကြည့်အားငယ်တဲ့စိတ်ဖြစ်နေပြီအားငယ်စိတ်ပြင်းဝင်လေထွက်လေပြန်ကြည့်လိုက်နောက်အားငယ်တဲ့စိတ်ကိုပြန်ကြည့်လိုက်ဝင်လေထွက်လေပြန်ကြည့်လိုက်အဲ့လိုသွားလိုက်လာလိုက်သူ့ကိုအဲ့လိုကြည့်တယ်ဆိုရင်သူက acknowledge လုပ်တဲ့ခါမှာလက်ခံတဲ့ခါမှာကိုချက်ချနာလက်ခံနိုင်ပြီသူကကြာသွားတယ်စိတ်ရဲ့သဘောစိတ်ဓာတ်နေရာမှာကလူအများစုကအဲ့ဒီဟာကို acknowledge လုပ်မယ်စား acknowledge လုပ်တယ်ဆိုရင်နည်းနည်း pain လို့ရှိတာပေါ့နာကျင်မှုလို့ရှိတာပေါ့အဲ့နာကျင်မှုသေးသေးလေးကိုမခံနိုင်လို့မကြည့်တော့မကြည့်တဲ့ခါကျတော့သူကကြီးလာတယ်ဒီဝင်နေတာကြီးလာတယ်အလုပ်သွားလည်းပါတယ်အိမ်ပြန်လာလည်းပြန်ပါတယ်အပြင်သွားလည်းတကယ်ချင်းနဲ့တွေ့လည်းပါတယ်
မိသားစုနဲ့တွေ့လဲပါတယ်နေရာတိုင်းပါတယ်သူကြီးထွားတာပေါ့အဲ့ဒါအဓိကတော့သူ့ကို attention မပေးလို့ပဲဟုတ်တရားထိုင်ဆိုတာဖြစ်တဲ့ဟာကိုမှတ်တာဖြစ်တာတွေကိုမှတ်ပါဖြစ်တိုင်းမှတ်ပါဆရာရိတ်ဒီပြောတာကမှတ်တယ်ဆိုတာသူ accept လုပ်ခိုင်းတာပြောတာ acknowledge လုပ်တာ attention ပေးတာ attention မပေးဘူးဆိုရင် suppress လုပ်ရရောက်တယ် suppress လုပ်တိုင်းကွာအင်အားပို့သုံးတယ်တခုကို suppress လုပ်ဖို့ပဲတချို့လူတွေဒီတိုင်း suppress လုပ်လို့မရတော့အရက်ပါမှာအရက်ပထမဆုံးတော့နည်းနည်းပဲတောက်ရပြီဒါ suppress လုပ်ရမိပါနောက်ဆုံးကျတော့ဒီလောက်နဲ့မရတော့အမောက်တွေပုံများလာတယ်နောက်ပိုင်းကျတော့လူပဲမူးသွားတယ်စိတ်ညစ်တာမပြောက်အရက်နဲ့ဘယ်ရောက်တော့ဆေးရောက်ပါတယ်နောက်ပိုင်းကျတော့ဆေးတော့မရတော့အဲ့ဒါကကင်တွယ်ပုံကင်တွယ်ဒီလူနေတော့အမှန်ကတော့ဗုဒ္ဓမြတ်စွာဘုရားမိန့်တာကဒါရဲ့အခက်ကြီးမဟုတ်ဘူးရှိနေတယ်ဆိုတာဒီဝန်းနေတဲ့စိတ်ဖြစ်ပေါ်တယ်ဝန်းတဲ့စိတ်လေးကိုကြည်လိုက်အော်ဝန်းနေဆိုဒီမှာခြေစမ်းမအောင်ရင်ထဲမှာလည်းပဲဆိုးလာတယ်ဓာတ်မြေကြီးလည်းလဲလာတယ်နောက်ပြီးတော့ negative အတွေးတွေလည်းပေါ်လာတယ်အဲ့ဒါလေးကိုအော်ဝန်းနေတဲ့စိတ်ဖြစ်ပြီးဝန်းနေဆိုဒီလိုဖြစ်တာပဲအဲ့ဒါဝန်းနေထွက်လေစီကိုအာယုန်လေးပုတ်လိုက်သူ့စီသွားလိုက်ဝန်းနေထွက်စီပြန်လာလိုက်အဲ့လိုလို့ဆို overwhelming ဖြစ်တော့